တော့မာကုနှစ်ဆက်ခုမှာလဲငါကဖြောက်မှတ်တဲ့သူတို့လာတာမဟုတ်ဘူးလေလူကဖြောက်မှတ်နေလို့ရှိရင်ငါကလောကကိုလာပြီးဘာလာလို့ရမှာလဲလူကတန်ရှင်းနေလို့ရှိရင်ငါကလောကကိုလာပြီးဘာလာလို့ရမှာလဲလူဖြောက်မှတ်နေရင်လူတန်ရှင်းနေရင်လူကောင်းမြတ်နေရင်ဖယားကလို့ကိုမလို့တာဟုတ်ပြီနော်အဲ့တော့ဒီကနေ့လူကမဖြောက်မှတ်လို့မတန်ရှင်းလို့ဟုတ်ပြီနော်လူကညစ်ညူးနေလို့ဖယားကကောင်းကင်မှာမနေနိုင်ဘဲနဲ့လောကကိုကြွလာရတာဖြစ်တယ်ကောင်းကင်ကြီးကတန်ဖိုးရှိတယ်သူ့ရဲ့ပလင်ကြီးကတန်ဖိုးရှိတယ်ပါချီပါချက်မဟုတ်ဘူးတကယ်ကောင်းကင်ဘုံဆိုတာတကယ်ခံရတဲ့အရာဖြစ်တယ်ဒါပေမဲ့ဖယားကအဲ့ဒီကောင်းကင်ကြီးကိုထားခဲ့ပြီးတော့မှလောကကိုလာတယ်ကောင်းကင်ကိုစိတ်မချတာထက်ကျွန်တော်တို့ကိုပို့ပြီးပူပန်တော့ဖယားဖြစ်တယ်ဟာလေလုယအဲ့တော့ကောင်းကင်ကိုသူစွန့်နိုင်တယ်လူကိုမစွန့်နိုင်တာကိုကြည့်ရင်ယေရှုခရစ်တော်ဖယားသည်ကောင်းကင်ထက်ကျွန်ုပ်ကိုတန်ဖိုးထားတော့ဖယားဖြစ်တယ်ဟာလေလုယအဲ့တော့ကောင်းကင်ဘလောက်ပဲကောင်းကောင်းလူမရှိတဲ့ကောင်းကင်မှာဖျားမပြောတတ်ဘူးအဲ့ဒါကိုသိဖို့လိုလိမ့်မယ်တည်ရှိတဲ့အရက်မှာပဲဖျားသည်မွေ့လျော်တတ်သောပုဂ္ဂိုလ်တော်များဖြစ်တယ်ဟာလေလုယဖျားကတော့လူမရှိရင်မပြောဘူးကျွန်တော်တို့ကဖျားရှိခိုးမယ်ဆိုလို့ရှိရင်ဟာပွားစီပွားစီနဲ့တခုခုဆိုလို့ရှိရင်ဆူတောင်းမယ်ဆိုလို့ရှိရင်ပွားစီပွားစီနဲ့ဆူတောင်းတာလေးနည်းနည်းကြာလာပြီဟေးဆိုလို့ရှိရင်ပွားစီပွားစီနဲ့နော်အဲ့တော့ကျွန်တော်အမြဲတမ်းပြောတဲ့စကားလေးရှိတယ်နော်အဲ့တော့ကျွန်တော်အမေကတွေးလို့ရှိတယ်ဒီတိုင်းနေမသိတာဘူးအုံနှုတ်ခေါက်ဆွဲစားရင်တိတာ။ तू ကသွေးလို့ရှိတယ်။အုံနှုတ်ခေါက်ဆွဲစားလိုက်ပြီဆိုလို့ရှိရင် तू သွေးတိုးလာ။ခေါင်းတွေမူလာတယ်၊မျက်လုံးတွေရဲလာတယ်၊သူ့တွဲခေါ်ပြီးအိယာဖို့ပို့လိုက်။ခဏနေအိပ်ပျော်သွား။သွေးတိုးရှိတယ်။တခြားဟာစားရင်မဖြစ်ဘူး။အုံနှုတ်စားရင်ဖြစ်ပြီ။တချို့တွေကဝဉဉ်သွေးလို့ရှိတယ်။နော်။ဘောလုံးပွဲကြည့်မဖြစ်ဘူး။လက်ဝဲကြည့်၊နဘန်းကြည့်မဖြစ်ဘူး။ဘတ်စကတ်ဘောကြည့်မဖြစ်ဘူး။ Facebook ကြည့်မဖြစ်ဘူး။တရားစဟောတာနဲ့အိမ်ငိုက်တာ तू က။အဲ့ဒါဝဉဉ်သွေးတိုးလို့ခေါ်တယ်။နော်။တခြားအချိန်မှာဘာမှကိုမဖြစ်တာတရားစဟောပြီးတော့အပေါ်ကဖာစတာကကျန်းစာစဖတ်တာနဲ့မျက်လုံးတွေကဆင်းလာတယ်သူကပြောလိုက်တာအိမ်ရပဲငါတလောက်စားလာသလိုတညင်းကြီးစားလာသလိုမဟုတ်ဘူးမစားတဲ့နေ့လဲဆင်းတာပဲ तू ကတခါကျပြောတယ်အဲ့ဆရာတရားဟောတာအိမ်ငိုက်တယ်မဟုတ်ဘူးဘသူဟောဟောငိုက်တာ तू ကနော်ဘသူဟောဟောငိုက်တာအဲ့တော့နော်အဲ့တော့ဒီကနေ့ယေရှုဖခင်ကကျွန်ုပ်တို့မရှိတဲ့ကောင်းကင်ရက်မှာမပြောတတ်ဘူးကျွန်တော်တို့ရှိတဲ့အရာမှာပဲမွေ့လျော်တဲ့ဖျားဖြစ်တယ်ဒီကနေ့ဖျားသည်ကျွန်တော်တို့ကိုကောင်းကင်ကိုရောက်စေခြင်းဒါထက်သူရှိရာအရက်ကိုရောက်စေခြင်းသောဖျားဖြစ်တယ်အဲဒါကြောင့်ငါရှိရာအရက်တင်တို့ရှိရန်နေရာပြည့်စင်ကျွန်တော်တို့ကောင်းကင်ရောက်ပြီးဖျားမရှိလဲဘာသွားလောက်ရမှာလဲဟုတ်ပြီနော်ကောင်းကင်ဘုံထက်ကောင်းကင်ဘုံရှင်ကအရေးကြီးတယ်ဟာလေလုယာဟုတ်ပြီနော်ဖျားရဲ့ကောင်းကင်ဘုံကတန့်တယ်ကောင်းကင်ဘုံရှင်ကလည်းတန့်တယ်သို့တော့ကောင်းကင်သားတွေရဲ့တန့်ခြင်းကမင်္ဂလာရှိတယ်ဟာလေလုယာကောင်းကင်ဘုံတတ်မတတ်ရေးမကြည့်ဘူးကောင်းကင်သားတတ်ကရေးကြည့်တယ်ဖခင်เจ้าတတ်မတတ်ကရေးမကြည့်ဘူးဖခင်သားတွေတတ်မတတ်ကရေးကြည့်တယ်အာမင်ထူးကြတချို့ဖခင်เจ้าကြည့်လိုက်တန်ရှင်းတရားနေတာပဲဖခင်သားတွေကြည့်လိုက်နှံ့ထွက်ညစ်ပါနေတာပဲဖခင်သားတွေနော်အဲ့တော့ဒီကနေ့ဖခင်เจ้าတတ်နာကောင်းတယ်ဖခင်သားတွေရဲ့တန်ရှင်းခြင်းကတာ၍ကောင်းတာဖြစ်တယ်ဟာလေလုယအဲ့တော့ဒီကနေ့ယေရှုဖခင်က तू ဟာငါကဖခင်အနေနဲ့ပဲနေမယ်ကွာမင်းတို့ဘာသာဘာဖြစ်ဖြစ်ဆိုရင်ဖယားကဖယားအနေနဲ့ကောင်းကင်မှာနေရင်အပြစ်သားအတွက်အကျိုးမရှိဘူး။ဘာကြောင့်လဲ။ तू ပဲဖယားဖြစ်နေတယ်။ तू ပဲတကိုးကြီးနေတယ်။ तू ပဲဘုန်းရှိနေတယ်။ तू ပဲဖြောက်မှတ်နေတယ်။ तू ပဲတန့်ရှင်းနေတယ်။ဒါပေမဲ့လူကအကျိုးမရှိဘူး။အဲ့တော့ဖယားသည်ဖယားအဖြစ်နဲ့ကောင်းကင်ပေါ်မှာနေခြင်းသည်လူအတွက်ဘာအကျိုးမှမရှိဘူး။အဲ့တော့ဒီကနေ့ဖယားကလည်းလူကိုမကယ်ဘဲနဲ့ကောင်းကင်ပေါ်မှာသူများရဲ့အပူဇော်ခံအကြင်ညိုခံခြင်းနဲ့မှာစိန်ခံနေတတ်သောဖယားမဟုတ်ဟာလေလုယာလူကိုမကယ်ဘဲဖယားဖြစ်နေတာထက်လူကိုကယ်ဖို့လူသားဖြစ်သွားရခြင်းကသူ့ကိုပို့ပြီးတော့နေရာတတ်တာစေတယ်ဟာလေလုယာယောသတ်အနေနဲ့သူများမယားကိုပစ်မှားပြီးတော့လင်ငယ်ဘဝနဲ့စိန်ခံပြီးနေတာထက်သူများမယားကိုမပစ်မှားဘဲနဲ့ထောင်ထဲမှာလေးစင်ရဲခံပြီးနေတာကသူ့ကိုပို့ပြီးဂုဏ်သတိရှိစေတာဖြစ်တယ်ဟာလေလုယာ